TikTok နဲ့ YouTube Short တို့မှာဗီဒီယိုတင်ပြီးပတ်စံရှာနိုင်ဖို့အတွက် AI သုံးပြီးတော့ဗီဒီယိုတစ်ခုလုံးလုပ်လို့ရတဲ့နည်းလမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်တို့ဒီ browser တစ်ခုတည်းကိုသွားလိုက်မယ်သွားပြီးတော့ကျွန်တော်တို့ AI website တွေကိုရင်သွားရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ browser ရဲ့ address bar မှာဒီ flaggy.ai ဆိုပြီးတော့ရိုက်လိုက်ပါမယ် flaggy.ai website တွေကိုသွားလိုက်ပါ flaggy.ai နဲ့ကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ start for free ဆိုတာလေးရှိပါတယ်သူ့ကိုတစ်ချက်နှိပ်လိုက်ပါပြီးတော့ရင်ကျွန်တော်တို့က login လုပ်ပေးရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ continue with Google ရှိတယ် continue with Facebook ရှိတယ်ပေါ့နော်အဲ့တော့အကောင်းဆုံးကတော့ကျွန်တော်တို့ဒီ Google Gmail account နဲ့ကျွန်တော်တို့ login လုပ်ပေးလိုက်ပါမယ်ဒီထဲမှာကို login ဝင်ခြင်းနဲ့ Gmail account ကိုရွေးလိုက်ပါမယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ Flaggy website တွေကို login လုပ်တာပြီးပါပြီ။ပြီးရင်ကျွန်တော်တို့ video ဖန်တီးဖို့ရာအတွက်ဒီမှာ new file ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ။ပြီးတော့ရင်ဒီနားလေးမှာကိုယ့်ရဲ့ video file name ကိုထည့်ပေးရမှာပါ။အဲ့တော့ဒီမှာတော့နမူနာအနေနဲ့ကျွန်တော်က video တစ်ပုဒ်ကိုလုပ်ပြပေးပါမယ်။အဲ့တော့ကျွန်တော်ကဒီကမ္ဘာပေါ်မှာအချမ်းသာဆုံး10နိုင်ငံပေါ့နော်။အဲ့ဒါလေးကိုကျွန်တော်က video တစ်ပုဒ် AI ကိုလောက်ခိုင်းမှာဖြစ်တယ်။အဲ့တော့ကျွန်တော်ကဒီတိုင်းဆိုလိုက်ပါမယ်။ခေါင်းစဉ်ကတော့ 10 richest countries ပေါ့နော်။ပြီးရင်ကျွန်တော်တို့ဒီဘာသာစကားမှာဒီရွေးလို့ရတာရှိတယ်ကျွန်တော်တို့ဒီမှာဘာသာစကားတွေရွေးလို့ရတယ်ဒါပမာလိုရွေးချယ်လဲဒီမှာဘာမှရှိတယ်ပေါ့နော်။အဲ့တော့ဒီမှာတော့ကျွန်တော်အင်္ဂလိပ်ကိုထားလိုက်ပါမယ်။ပြီးရင်ကျွန်တော်တို့က audio အတန်ဖိုင်ကြီးပဲလိုချင်တာလားဒါမှမဟုတ် video နဲ့လိုချင်တာလားဒီမှာရွေးလို့ရတယ်အဲ့တော့ကျွန်တော်တို့ကဒီတစ်ခါတည်းပဲ video အပြီးစီးလောက်ခိုင်းမှဖြစ်တဲ့အတွက် video ကိုရွေးလိုက်မယ်ပြီးရင် search မြက်ကိုနှိပ်လိုက်ပါပြီးတော့ရင်ကျွန်တော်တို့က setting လေးတစ်ချက်ချိန်ရမယ်အဲ့တော့ TikTok နဲ့ YouTube Short မှာတင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ portrait မှုကိုရွေးပါမယ်ဒီ portrait 960 ratio လေးကိုရွေးလိုက်ပါမယ်ပြီးတော့ရင် save လုပ်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာဒီ TikTok YouTube Short ရဲ့ ratio လေးရပါပြီပြီးရင်ကျွန်တော်တို့ကဒီ compact ဆိုတာလေးကိုနှိပ်ပဲပြီးရင် idea to video ဆိုတာလေးကိုနှိပ်လိုက်ပါဒီနေရာလေးမှာကျွန်တော်တို့ကကိုဖန်တီးခြင်းတဲ့ video အကြောင်းအရာရဲ့ခေါင်းစဉ်လေးရေးပေးလိုက်တာနဲ့သူကအကုန်လုံး PC ရင်ကလုပ်ပေးတော့မှဖြစ်တယ်အဲ့တော့ကျွန်တော်ကကဘာမှာဒီအချမ်းသာဆုံး10နိုင်ငံအကြောင်းကိုဗီဒီယိုလုပ်ချင်တာဖြစ်တဲ့အတွက်ဒီလိုမျိုးပေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ကဒီမှာ short ရှိတယ် medium ရှိတယ် long ရှိတယ်ပေါ့နော်အဲ့တော့ကိုက TikTok နဲ့ YouTube Short မှာတင်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ10 minutes စာဗီဒီယိုလေးကိုဖန်တီးမှဖြစ်တဲ့အတွက် short ကိုရွေးလိုက်မယ်ဒီ style နေရာမှာတော့ကျွန်တော်တို့ကဒီ explainer ဆိုတာလေးကိုရွေးလိုက်ပါမယ်ပြီးရင် search မြက်ကိုနှိပ်လိုက်ပါမယ်โอเคဒါဆိုရင်သူကဒီမှာဗီဒီယိုလေးကို generate လုပ်နေပါပြီခဏလေးစောင့်ပေးရမှာပါโอเคဒီလိုမျိုး compacted ဆက်ဆက်ဘူးပြသွားပြီဆိုတော့ဒါကျွန်တော်တို့ဗီဒီယိုတစ်ပုဒ်လုံးရှာသွားပါပြီသူကျွန်တော်တို့ဒီမှာ script တွေရေးပေးသွားတယ်ပြီးရင်ဒီမှာသူနဲ့တက်လျော်တဲ့ဒီဗီဒီယို file တွေကိုထည့်ပေးသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီစာသားလေးကိုဒီဗီဒီယိုရဲ့အလယ်မှာပေါ်စေချင်လားဒီအောက်မှာပေါ်စေချင်လားအပေါ်ဆုံးမှာပေါ်နေလားရွေးချယ်လို့ရတယ်အဲ့တော့ဒီထဲကကျွန်တော်တို့စာပိုင်းတစ်ခုပေါ်မှာတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီနေရာလေးမှာကျွန်တော်တို့က position ကိုရွေးပေးလို့ရတယ်ပြီးရင်ကျွန်တော်တို့ဒီမှာစာသားလေးရဲ့အရာကိုရွေးလို့ရတယ် text color ပေါ့နော်ကျွန်တော်တို့ဒီမှာ text color လေးရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီစာပိုင်းတွေအားလုံးကိုဒီ color သုံးမှာဖြစ်တဲ့အတွက်ဒီအောက်မှာ apply to similar layer ဆိုတာလေးတစ်ချက်နှိပ်ပေးလိုက်ပါdownload ကိုနှိပ်လိုက်ပါမယ်ပြီးရင် start export ကိုနှိပ်ပေးလိုက်ပါပြီးရင် start နှိပ်လိုက်ပါโอเคပြီးသွားပြီဆိုရင်ကျွန်တော်ဒီဗီဒီယိုလေးကို download လုပ်ဖို့ရအတွက်ဒီမှာ download file ဆိုတာလေးကိုနှိပ်လိုက်ပါโอเคဒါဆိုရင်ကျွန်တော်ဒီမှာ download complete ဖြစ်သွားပါပြီကျွန်တော်ဒီမှာဗီဒီယိုလေးကို play ကြည့်လိုက်ပါမယ် About the words 10 richest and fast.
See, not into a world where wealth doesn't expire. Just to learning your top 10 lives in countries out with A. First stop, Tata, a tiny yet oil-rich country. Next,โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုတိုလေးတွေကို forward ကောင်းစဉ် idea တစ်ခုလောက်ရလိုက်တာနဲ့ဗီဒီယိုတစ်ပုတ်လုံးကို AI ကိုသုံးပြီးတော့ဖန်တီးပေးလို့ရပါတယ်ဖန်တီးပေးလို့ရတယ်ပြီးတော့ရင်ကျွန်တော်ဒီဗီဒီယိုလေးကို TikTok တို့ YouTube တို့မှာတင်ပြီးတော့ကျွန်တော်တို့ပတ်စံလေးရှာလို့ရသွားစေမှာဖြစ်ပါတယ်